လူတယောက်ကိုပေါ့နော်လှုပ်ချမ်းမှုတွေကိုလမ်းကားဆိုတာသူ့ပေါ့ဟုတ်ကဲ့သူ့တော့ခေါ်တယ်အခုဒီဥက္ကဋ္ဌလှုပ်ချမ်းမှုမှာစိတ်ခိုင်းသူကသူ့လို့အခုဘာကြောင့်တက်အပ်ပြောနိုင်လဲအိုက်ကိစံပတ်တယ်ဘာကြောင့်တက်ပြောနိုင်လဲဆိုရင် तू ကကျွန်တော်ကို2006ခုနှစ်ရက်20ဝင်းကျင်ရက်20ကျော်လောက်မှာကျောင်းစီဖုန်းတစ်လုံးဝင်လာတယ်2006လား2016 2016ဟုတ်ကဲ့2016 6လပိုင်း20ကျော်လောက်မှာကျောင်းစီဖုန်းတစ်လုံးဝင်လာတယ်ဖုန်းနံပါတ်ကအစ်စ်ဖြစ်တယ်ကျော်မမီးတော့ဆိုရင်တော့ကိုကျော်ပြောတဲ့ကဏ္ဍ3တော့မလွယ်ကဏ္ဍကတော့မလွယ်ဘူး50 60 113လို့ကျော်ထင်တယ်ဟာသူ့ရဲ့ဖုန်းတော့ကျောင်းစီဆက်တယ်ဖုန်းနံပါတ်ပဲကျော်ကောင်းမမီးနေတယ်အဲ့ဒီကဏ္ဍမှာမလွယ်ဘူးပြရှင်းတော့လည်းလွယ်လွယ်တော့မယ်အဲ့လောက်ပဲအဲ့တော့ကျွန်တော်စီကိုစာမပြည့်တဲ့တယောက်မိတ်ဆက်ပြီးတော့လွတ်ဆက်လို့ကျွန်တော်ထင်လိုက်တာဟုတ်ကဲ့ဟာလို့ကွန်ဆိုလာတဲ့ဟုတ်ကဲ့ကျွန်တော်အောင်ဆိုဘာလို့ပြောတဲ့ခါကွန်ဆိုကျွန်တော်ဘတ်ကလေတဲ့ကျွန်တော်မမှတ်မိဘူးဘယ်ကဘတ်ကလဲတဲ့ကျွန်တော်မမှတ်မိလို့ပြောတော့မင်းဒီမှာခပန်းနဲ့တူနေခဲ့တဲ့အောင်ဝင်းစော်လေးလို့ပြောတော့အဲ့တော့ကျွန်တော်သိသွားတယ်အဲ့တော့အောင်ဝင်းစော်ကကျွန်တော်သိတော့ဆိုလို့ရှိရင်အရင်တော့တက်ကအရာရှိတယောက်ပဲနှစ်ပွင့်လို့ပြောတယ်မိမကိစ္စနဲ့ပတ်သက်ပြီးတော့ထောင်ကြသွားတယ်လို့ပြောတယ်ဗမာကြီးကျော်ရဲဆုံးတဲ့ကျင်ကဒုတိယကျင်ဆုံးတာမန္တလေးထောင်မှာအဲ့ချိန်မှာသူကဖျားခိုးမှုနဲ့ထောင်ကြတာသူနဲ့ကြည်လင်းနေရအမှုရဲတွေစာအုပ်ရဲတွေကျော်အဆောင်တော့တူတယ်ခိုင်းချင်းမတူသူတို့နှစ်ယောက်ကအတူစားအတူနေကြတာအဲ့မှာရင်းနှီးမှုရှိခဲ့တယ်အဲ့ရင်းနှီးမှုနဲ့ကျော်တို့စကားပြောခဲ့ဘူးလေဘာပြောခဲ့ဘူးလဲဆိုရင်သူကရောင်ကုန်ရောင်တန်းထဲမှာနေတယ်လို့ပြောတယ်သူ့မိခင်တောက်အိမ်တော်နဲ့နောက်အိမ်တော်ကအချင်းဦးစီကရာရှိလို့ပြောတယ်ပြီးခဲ့စနေကျော်ပြောခဲ့တဲ့စကားနော်ရောင်လမ်းမှာအိမ်တော်ကဘလောက်လဲဘာကြောင်ကျော်လည်းမသိဘူးအဲ့လိုပြောခဲ့ဘူးလေကျော်လည်းအေးခါအစ်စိတ်ဂျပန်လမ်းမှာနေခဲ့လို့ပြောခဲ့ဘူးလေအဲ့စကားလေးတောင်းတောင်းမှတ်မိတယ်နော်မှတ်ထားလာမို့လို့လုံးမှတ်မိနေကြလားအဲ့တော့သူကကျွန်တော်စီလာတဲ့ခါမှာအဲ့ဒီအင်းစိတ်ဂျပန်လမ်းမှာနေရဆွဲစကလုံးတင်းလို့မှတ်မိပြီးလိုက်လာတာလိုက်လာပြီးတော့သူကဘာကလို့အဝင်းစော်ပြောချင်မှာကျွန်တော်မှတ်မိသွားပြီအဲ့မင်းပမာလဲလို့ကျွန်တော်ခမလန်းနဲ့ရောက်နေတယ်ဟာဘယ်လိုဖြစ်လို့မင်းခမလန်းနဲ့ရောက်နေတာကျွန်တော်မေးလိုက်တော့တော့ခမောက်တွေ့ချင်းလို့တဲ့ကိစ္စရှိလို့ဆိုတော့အဲ့ဒါဆိုလို့ရှင်ကျွန်တော်ဒီဆိုင်လေးကိုဖွင့်မပြင်နေတဲ့ချိန်ပဲကျွန်တော်မျိုးရဲပြန်ပြောင်းလာချင်အဲ့တော့အဲ့ဆိုရင်မင်းဂျပန်လမ်းတစ်ကခေဆန်းလက်ဖိတ်ဆိုင်မျိုးရှိတယ်ကေဆာလဖိုင်ဆိုင်လာခဲ့လို့အမဆိုင်ကြီးပဲဘလူမေမေတည်တယ်လို့ငါအဲ့ရဆောင်နေတယ်လို့ပြောရတယ်။အဲကျွန်တော်ဒီကနေ့ပြောခေဆန်းအောင်ထွက်သွားခေဆန်းမှာထိုင်တဲ့အချိန်မှာပဲပတ်ကြိုကားစီထိုးဆိုင်လာတာ။ကောက်ပေါ်သူဆင်းလာကျောဆေးတွေ့လိုက်တော့ပေါ့ဒီကောင်ဆင်းပြေးလိုက်လာပေါ့။ကားနံပါတ်ကျွန်တော်မှတ်မိလိုက်ဘူး။အဲ့ဒါကျွန်တော်ရဲ့ဟာကွက်တစ်ခုပေါ့။ကားနံပါတ်မှတ်မိလိုက်ဘူးနော်။သူတယောက်တည်းပဲလာကျောစီလာတာ။အဲကျွန်တော်လဖိတ်ဆိုင်ထိုင်ပြီးလဖိတ်တောက်တယ်မုတ်စားတယ်စလိတ်တောက်ရင်ကျွန်တော်စကားအလားပါတလားပြောကြတယ်ဟိုကျောင်းဒီကျောင်းလေး။ဟိုကျောင်းကျောင်းလေးပြောရင်တဲ့ကျွန်တော်အဓိကပြောချင်တာကတော့သူကကျွန်တော်ကိုပေါ်ဆိုးတယ်လို့တခုရှိတယ်ခမလုံမလားဘာလုံလဲကြက်တက်ပေးရမယ်တဲ့ဘယ်လောက်ရမှာလဲဆိုတော့300 500တထောင်ခမကြိုက်တာပြောတယ်လက်ရှိ300ပါတယ်ခမလက်ခတ်အလုပ်လက်ခတ်မဆိုဘူးလက်ရှိ100 300ပေးထားခဲ့မယ်ဒါတောင်းတော့ပြောအလုပ်တော့ခမတေချာလုပ်ပြရမယ်လို့ပြောတယ်ဘာလို့ရမလဲကျွန်တော်တေချာမေးတဲ့ခါကျတော့နိုင်ငံခြားတန်တမတရားကိုတက်ပေးရမှာတဲ့ဥက္ကဋ္ဌလို့မပြောဘူးနော်ဘယ်နိုင်ငံဘယ်တန်မတ်တွေဘယ်အဲ့လိုလဲမပြောဘူးတန်တမတရားကိုတက်ပေးရမယ်လို့ပြောတယ်ကိုနိုင်ငံကိုလူမျိုးတို့ကိုဘာသာအတွက်အကျိုးရှိမဲ့ကိစ္စကလေခမတကယ်လို့အကြောင်းမျိုးထောင်ထဲဝင်သွားရင်လည်းကိုသိကရှိစွာနဲ့ဝင်ရတာတဲ့ဒါပြောအရင်တစ်ခေါက်လို့လူရဲ့မျိုးနဲ့ဆိုင်ကဒါကုံရှိပါတယ်တဲ့သူအဲ့လောက်ထိပြောတယ်အဲ့တော့ကျွန်တော်ဘာလို့လဲဆိုတာ तू မသိဘူးဆိုတဲ့တော့လက်ရှိကျွန်တော်စာရေးဆရာဖြစ်နေပြီနော်စာအုပ်ရေးတယ်အများကြီးကစာရေးဆရာတတ်မှတ်ရအောင်ဗျာကျွန်တော်စာအုပ်ရေးရတယ် तू မသိဘူးကျွန်တော်လက်ရှိစပင်ညစာနေတယ် तू မသိဘူးကျွန်တော်ကောင်းမွန်နေတိုင်းဆိုတာ तू လုံးဝမသိဘူးဒါကျွန်တော်ဘာလို့ဒီကိစ္စကိုယုံကြည်စွာနဲ့လာပြီးတော့ပြောဆိုအနှံငါတယ်လေဆိုလို့ရှိရင်ကျွန်တော်ဆောင်းပြောလို့ဆိုမိုင်းထောင်မှာကျွန်တော်ကကဘာတင်းပါလားအာရဘိုင်တို့လည်းကယူမဆိုင်ဘူးတာမန်အကျဉ်းသားဆိုရင်လည်းအုတ်ချုပ်ပိုင်းအကျဉ်းသားဆိုရင်ခေါင်းထဲကိုမထည့်ဘူးကျွန်တော်ထည့်ရင်ထည့်ရတူအချိန်မီပြင်းပြင်းထန်ထန်တုံ့ပြန်မယ်ဆိုတော့ကျွန်တော်ကုမ္ပဏီကထုတ်မူရပြနေတဲ့အတွက်ကျွန်တော်ဘယ်သူမှမထိကြအောင်ကျွန်တော်အဲ့တည်းပဲဖြတ်တန်းခဲ့ပါတယ်ဟုတ်ကဲ့ဟိုသူကရောအဲ့ဒီမှာကိုယ်ဘာတဲ့အချိန်မှာသူကဟိုလောက်ရမဲ့သူကဘယ်သူပေါ့နော်သူ့ကိုပြင်နောက်ကွယ်မှာဘယ်သူရှိတယ်ဟိုလိုလွတ်လာမယ်ဆိုရင်ရောဟိုပါဘယ်လိုလုတ်ပြီးမှဘယ်လိုသွားမယ်ဆိုတော့ plan ကိုစပြတာရှင်အဲအတိုင်းအတာတစ်ခုချပြတာသူကျတော့ကျွန်တော်ပြန်ပြောင်းအောင်ဆိုတော့ကျွန်တော်အရင်တော့တက်မှာကျွန်တော်နှစ်နှစ်ကျော်တောင်ထမ်းဆောင်ပူတာကိုကြိုက်ထူခလာ96မှာနှစ်နှစ်ကျော်တောင်ထမ်းဆောင်ခဲ့ပူတာကိုကျွန်တော်ကိုယ်ပိုင်နံပါတ်က5298 ကျွန်တော်က5989မှာဈေးအောင်တယ်တက်ထဲဝင်တော့ဘောနော်တန်ဖြူဈေးကတိုင်းဖို့လေးမှာကျွန်တော်တင်တက်ခဲ့တာနောက်ပြီးတော့ကျွန်တော်ခလာကုတဲ့ရောက်ကြိုက်ထူမှာတောင်ထောင်ဆောင်ကပူတယ်တသားဘောကနော်တက်မှာအလုံးကျွန်တော်စုစုပေါင်းနှစ်နှစ်ကျော်လောက်ကြာခဲ့တယ်နှစ်နှစ်ခွဲလောက်ကြာခဲ့တယ်အဲ့တော့သူကကျွန်တော်နဲ့အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်တို့သိထားတာကျွန်တော်တက်နေပြတဲ့ဆိုသူသိထားတယ်ခမည်းတော်ဒီလိုကိုလက်ခံမယ်ဆိုရင်တဲ့ငွေယူပြရနဲ့တော်တယ်ကိုလိုက်ခဲ့ပါတော်တယ်မှာတက်နေပြသွားကျင်းကြမှာတက်နေသွားကျင်းလို့ OKB ဆိုတော့မှမြို့ကိုပြန်တက်လာမယ်အလုံးလုံးမယ်ဘယ်နိုင်ငံသားတော်မှာတက်ရမယ်ဥက္ကဋ္ဌတက်မယ်အဲ့ဒါမပါဘူး
နော်တာမတဲ့တော့တက်ပြောင်းဆိုတာပြောတယ်ဟုတ်ပါဘူးဒီကေဘီတွေကိုသွားမှာဒီကေဘီဆိုတဲ့စကလုံးကိုကျွန်တော်ကဘာလို့ကျွန်တော်ဒီပိုင်ပိုင်နိုင်နိုင်ပြောလို့ဆိုရင်ဒီစကားအခုရသုံးတာမဟုတ်ပြီးခဲ့စနေကြော်တဲ့သုံးခဲ့တဲ့စကားဒီစကားအရင်ကသုံးလို့မှုတဲ့စကားအခုလည်းဒီကေဘီသွားမှာတက်ပြေးချင်းပဲအလုံးလုံးပဲတက်ပြွားလို့လွန်ပြောက်တယ်ဆိုရင်ဒီကေဘီထဲမှာသွားပြန်အောင်ပဲမြို့ပေါ်မှာသူတို့နီးသူတို့နဲ့တကောင်ထိုးကျွေးလိုက်မယ်ထိုးကျွေးပြီးတော့အချိန်နဲ့ညံ့ညံ့ပြီးဆိုပြန်လာမယ်အဲ့ဒီလိုကျွန်တော်ပြောဆိုစီရုံးပါကျွန်တော်ကဒီမှာစာရေးဆရာလည်းဖြစ်နေတယ်ကျွန်မလည်းညစာနေတယ်ကျွန်တော်ငြင်းငြမ်းသားလေးပဲနေခြင်းတဲ့အတွက်လက်မခံနိုင်ဘူးဘသူပေါ်တက်ပြီးရောဆိုကျွန်တော်မသိဘူးနော်နိုင်ငံခြားတန်တမာတယောက်လို့ပြောတယ်အဲ့ဒါလို့ကျွန်တော်မသိနောက်တစ်ခုကဒီစကားကိုလည်းကျွန်တော်အပြည့်အဝမယုံကြည်ဘူးသူကသူတစ်ချင်းကဘိုးကြီးပဲဖြစ်ခဲ့ဖြစ်ခဲ့ဘာပဲဖြစ်ခဲ့ဖြစ်ခဲ့ကျွန်တော်တို့အချိန်မှာသူကဘုရားသခိုးပဲနောက်သူတို့ကငွေရရင်ဘာမှမဆိုလုံးမဲ့လူမျိုးသားတွေစိတ်တက်တွေအဲ့လိုရှိတယ်ရှိတဲ့အတွက်ကျွန်တော်သူ့ဘောယုံကြည်မရှိဘူးကျွန်တော်ကဘလော့ဒီစဉ်းစားဆိုကျွန်တော်အဆ90ကာလကျွန်တော်စဉ်းစားမိတာထောင်းတော့မှသူနဲ့ကျွန်တော်နဲ့များမကျင်တတ်ချက်ကြီးမှရှိခဲ့လို့ကျွန်တော်အချွတ်တက်ပြီးလာခေါ်ပြီးတက်ဖို့လားလို့ကျွန်တော်စဉ်းစားမိတယ်အဓိကစဉ်းစားမိတာသူပြောစကားလုံးတွေကကြီးကျယ်တဲ့အတွက်ကျွန်တော်ကနိုင်ငံသားတန်တမာဘာတွေပါလာအတွက်ကျွန်တော်စဉ်းစားလိုက်တာဒီနိုင်ငံသားတန်တမာသူတို့ဆီကနေခွေးချောက်ခွဲနေဖရားတွေဝယ်ပြီးတော့ပတ်စံမပေးလို့လားကျွန်တော်အဲ့လိုထဲတာဗောနော်ကျွန်တော်ထဲတယ်သူကယူရီးယားမှာဖရားဒီဟိုနှစ်ပေါင်းများစွာတာရောင်းစားနေတဲ့ကောင်းလေးကိုယူရီးယားကသူကောင်းကျင်နေတယ်သူဖောက်တယ်အများကြီးရှိတယ်ကျွန်တော်ထဲတယ်အဲ့လိုမျိုးရှောက်တွေ့ရပါဗျာကျွန်တော်များတက်ဖို့ချိုးတက်ပြီးလာခေါ်တာလားသုံးလို့ရှိရင်နိုင်ငံသားတန်တမာများသူစီကဖျားတွေဝယ်ပြီးတော့မြန်ပတ်စံမပေးလို့မြန်သူလောက်တာလာပါကျွန်တော်အဲ့လိုထဲလိုက်တာပါကျွန်တော်တွေးရတာမို့ရှောက်တွေးပြတာလက်တွေတွေးပြတာပေါ့အခုဒီကြည်လင်းကိစ္စဖြစ်လာတော့မှကျွန်တော်ကကျွန်တော်လာပြောစကားအမှန်ဆိုကျွန်တော်သိတာအဲ့ဒါလာပိုင်းနေရတဲ့စကားလောက်မှာသူကျွန်တော်အဲ့စကားပြောပြီးတော့သူတို့ကျွန်တော်အလုံးလက်ခံလောက်မေးအချိန်မှာကျွန်တော်ကကျွန်တော်စဉ်းစားအောင်မယ်လို့ပြလိုက်တယ်အဲ့တော့သူနဲ့ကျွန်တော်နဲ့လက်မညာထွက်တယ်အိမ်လိုက်ပို့မယ်တဲ့ကျွန်တော်သူ့အိမ်သိမခံဘူးကျွန်တော်မိဘအညီမောင်နိုင်နေတာဂျပန်လမ်းထဲမှာသူအဲ့လမ်းထဲသွားချတော့အဲ့နေဖုန်းနဲ့ပြလိုက်လို့ကျွန်တော်လက်ဆက်တွေရတာတော့ဒီမှာနေဆိုသူမသိဘူးအဲ့ဒါနဲ့အိမ်လိုက်ခဲ့မှာကျွန်တော်အလိုက်မခံဘူးပြီးဒီထိတ်မှာဆောင်နေလို့ကျွန်တော်ဒီလမ်းထိတ်မှာသူ့ကိုကားဆောင်ခဲ့လိုက်တာသူကားဝါဆင်းနေတယ်ကျွန်တော်စကားပြောလိုက်တယ်ဘာကားလို့ခုငါဇာရေးဆရာလုံနေပြီလို့ဟာတော့အဲ့မှာသူနှဖူးသူရိုက်တယ်ကားဝါမှာကားရိုက်နေတယ်ဟာသိပါပြီဗျာတဲ့သူနောက်ထားရတော့ဘူးရတယ်နော်သူသူကကျွန်တော်ကိုထောင်ထဲမှာတွေ့ခဲ့တဲ့ပေတီတီကတ်တတ်ပေဆောင်ဆောင်ပြောမကောင်းဆိုမကောင်းလူတယောက်ဆိုတဲ့အတွေ့အမျိုးမိုက်တီမကန်လုတ်ခဲ့တဲ့ပုံစံမျိုးကသူကဒီကောင်တော့တုံးလို့ရရတယ်ဆိုပြီး तू လာတာမှာကျွန်တော်ပြောင်းလဲနေဆိုတော့ तू မသိလိုက်ဘူးပြောလဲကျွန်တော်2006လောက်ကွဲသွားတာ2006မှာသူတို့ရဲဘက်ထွက်သွားသလားထောင်ပေါင်းသွားသလားကျွန်တော်မသိဘူးအဲ့မှာစကွဲသွားတယ်ဒီ तू နဲ့ကျွန်တော်ကွဲကွာသွားတယ်ဒီဆန်တွေအတွင်းကျွန်တော်ပြန်လာတဲ့3နှစ်တည်းမှာကျောင်းစိတ်ကြီးပြောင်းလဲကျွန်တော်ဘိုင်လို့ဆိုတော့ तू ဘာမှမသိလိုက်ဘူး तू အရင်အတွေ့အမြင်နဲ့မကျောင်းစိတ်ကိုလာငါးတာကျွန်တော်အဲ့လိုပဲသုံးသက်တယ်အဲ့တော့ तू ကထိတ်မှဒုက္ခနဲ့ထိတ်မှကားရတယ်ကျွန်တော်အထဲဝင်လာတယ်ကျွန်တော်စောက်တို့ယူတယ်စောက်တို့ယူပြီးတော့သူ့စီကိုကျွန်တော်တော့ပေးလိုက်တယ်သောကဘလောက်လဲ3000မှာကွာလို့မင်းယူတော့ပါလို့ရပါတယ်ဗျာရောဆိုကျွန်တော်900တွေပေးထားခဲ့တယ်ပြီးတော့ကျွန်တော်လည်းအဲ့နဲ့စာကြီးလမ်းကွဲသွားတယ်ဒါမှလည်းနောက်တစ်ရက်သွားတဲ့ကြတဲ့ခါမှာကျွန်တော်စီကိုဖုန်းဆက်တယ်ဆောကျွန်တော်ပြောတဲ့ဖုန်းနံပါတ်နဲ့ပဲထပ်ဆက်တယ်50 60 113မလို့ဒီစကနာမလွယ်လွယ်လဲရှင်းတော့နည်းနည်းလေးပဲလွယ်မှာဆက်တော့ကျွန်တော်ပြောတဲ့လေးတန်းလေးစကလုံးရသူလည်းအတက်ကြီးပဲတိမော်ဗျာမလို့ချင်တဲ့ပုံစံနေပြနေတော့ဒီချိန်သုံးချိန်ဆက်ပြီးတော့ကျွန်တော်ကထူးခြားမထူးခြားတဲ့ခါကျွန်တော်စီမဆက်သေးတော့ဘူးအဲ့ကိစ္စအဲ့မှာလည်းကျွန်တော်ပြီးသွားကြပြီပြီးသွားပြီးတော့အခု9လကျွန်တော်9လကြားတဲ့အချိန်ကျမှကျွန်တော်ဒီမှာထိုင်နေတဲ့အချိန်မှာတညနေမှာနော်ဥပဒေတက်ခံနေရောညနေရောလိုင်းမှာဒီပို့တက်လာတက်လာတော့ဒီလိုလေးစိမ့်မလိုလောက်ကြံခံတက်လာတော့ကျွန်တော်ကြည်လင်းပုံကိုကျွန်တော်ပုံရင်းချက်ကြည့်အောင်နော်ပုံရင်းချက်ကြတော့ကျွန်တော်သိတယ်လို့မသိတယ်လို့ဖြစ်နေဘာမှနိုင်ဝဲတန်ကျွန်တော်စဉ်းစားမပြအောင်မသိတော့ဘဲကျွန်တော်ထင်တယ်အဲ့နောက်သေးချာကျွန်တော်ကြည့်တဲ့ခါကျမှကျွန်တော်သိတယ်တည်တယ်ကျွန်တော်တည်တယ်စဉ်းစားတယ်ကြည်လင်းကြည်လင်းဆိုရင်ကြည်လင်းနဲ့ဘကနဲ့ကတွဲလုံးဘကဆိုတော့ကျွန်တော်ကအောင်ဝဲဆိုတော့ခုလိုင်းမှာတက်နေတဲ့မျက်စိဆိုတာပဲကျွန်တော်တည်ရောကျွန်တော်အဲ့အချိန်မှာတော့ဒေါ်ဘောက်ပါသွားပြီကြည်လင်းမြင်တယ်ကျွန်တော်ဒေါ်ဘောက်ကြည်လင်းမမြင်မဲ့အခြားတယောက်ဆိုကျွန်တော်မသိဘူးနော်ကြည်လင်းနဲ့ဘကနဲ့ကအရင်တော့အမှုတွေအတူစားအတူနေခဲ့တဲ့သူတွေအဲ့တော့ကျွန်တော်ကိုခေါ်ခိုင်းလို့မရတဲ့အတွက်ကြည်လင်းကိုသူခိုင်းဆိုတော့ကျွန်တော်ချက်ချင်းဒေါ်ဘောက်ပါသွားတယ်စဉ်းစားကြည့်တော့ဖြစ်နေတာကိုစဉ်းစားကြည့်တဲ့ခါမှာကြည်လင်းမဟုတ်ပဲခြားတယောက်ဆိုကျွန်တော်မသိဘူးကျွန်တော်ဒီကိစ္စကျွန်တော်ဖော်ထုတ်နိုင်မှာမဟုတ်ဘူးကျင်းနေတဲ့ဘက်ကလည်းကြွလုံးနေဖြစ်တဲ့အတွက်ကျွန်တော်အိမ်မှာဒါနောက်ကဘက်ကပဲငါ့ကိုလာခိုင်းတယ်ဒီကောင်တကယ်ခိုင်းတော့ဒီကိစ္စပဲဆိုတော့ကျွန်တော်ပြီးသွားတယ်ပြီးသွားတော့ကျွန်တော်စဉ်းစားကျွန်တော်ဘာလုပ်မလဲကျွန်တော်စဉ်းစားတယ်ဘာလုပ်မလဲကျွန်တော်ဘလူးဒီကိုယုံကြည်ရမလဲနောက်ထပ်ယုံကြည်ရမလဲကျွန်တော်အသက်အန္တရာယ်ကျွန်တော်လုံလုံရရှိသေးတယ်တောက်တာတော့မဟုတ်ဘူးဒါမှလည်းကျွန်တော်သတိဝင်လုပ်ကြမယ်ဆိုတော့သိတယ်အဲ့တော့ကျွန်တော်ကိုစိုးဝဲကကျွန်တော်ရဲ့စာအုပ်ကိစ္စနဲ့ပတ်သက်ကျွန်တော်အင်တာဗျူးလာဘူးလေကိုစိုးဝဲကအဲ့ကျွန်တော်တို့ကအင်အားအချို့ဆိုင်ကိစ္စမဖော်ပြထုတ်ရသေးဘူးဒီလိုက်နေစက်ကလာပဲရှိသေးတယ်အဲ့အဲ့နောက်ပိုင်းကျောစီအင်တာဗျူးလာပြီးနောက်ပိုင်းကျမှအင်အားအချို့ဆိုင်ကိစ္စသူဖော်ထုတ်လို့ရတာအဲ့တော့ကျွန်တော်အားကုန်တော့လူကိုစိုးဝင်းကျွန်တော်သွားတွေ့တယ်ကိုစိုးဝင်းသွားတွေ့တော့ကိုစိုးဝင်းစီကိုအဲ့ည
ဆယ်နှစ်လောက်ကျော်ဖုန်းလန်းဆက်လိုက်တယ်ဘူစုံကလည်းဒီလိုပဲဒီစီမှာဖြစ်တဲ့ကိစ္စပတ်သက်ပြီးကျွန်တော်သိတယ်နောက်ကစိတ်ခိုင်းသူကဘသူဖြစ်လိမ့်မယ်ဘာလို့ဆိုတော့ကျွန်တော်ဒီစကားပြောဆိုရင်ကျွန်တော်အဲ့လူကလာငှားခဲ့လို့ပဲလာငှားရဆိုရင်ဘာလို့ဒီလူပြောဆိုရင်ထောင်တော့ကျွန်တော်ဒီလူတွေအတူနေခဲ့ကြလို့ပဲအဲ့ခင်ဗျားလာခဲ့ပါဆိုကိုစုံကမိုးနေတယ်ပေါက်ချလာတယ်ဘူစုံကကျွန်တော်အသေးစိတ်ပြောပြလိုက်တယ်ကျော်စီကဒီကောင်ဘယ်ခုနှစ်ပြန်လာပိုင်းမှာဘယ်နေ့တော့မှလာငှားတယ်ကျွန်တော်လက်မခံလိုက်ဘူးဒါပေမဲ့ကျွန်တော်ဖုံးဆက်မေးတယ်ကျော်လက်မခံဘူးလက်မခံတဲ့ခါမှာနောက်တော့ခေါ်လာကြတဲ့အချိန်မှာဒီကိစ္စဖြစ်ပေါ်လာတယ်အဲ့တော့ဒီကိစ္စရဲ့နောက်ကွယ်ကជីလင်းရဲ့နောက်မှာဒီဘက်ကတော့အဝဲစော်ပဲအဲ့နောက်ကွယ်မှာလည်းနောက်ထပ်ရှိသေးတယ်ဘာလို့ရှိသေးလဲကျွန်တော်ဒီစကားပြောရဆိုလို့ရှင်အဝဲစော်ကျွန်တော်ကိုလာတွေ့စဉ်ကာလကျွန်တော်မေးခဲ့ဘူးလေဟာမင်းကအစင်ပြေးလိုက်ရမင်းကပတ်ကျေရပါရင်လည်းဆိုကျွန်တော်ပြောတဲ့ချိန်မှာသူ့ကိုပြန်ခေါ်သုံးထားတယ်တဲ့ရဲဖွဲ့စုကကျွန်တော်မပြောပြန်ခေါ်သုံးထားတယ်တိုက်ခန်းပေးထားတယ်ကားပေးထားတယ်ငွေပြည့်စုံပေးထားတယ်အဲ့ဒီအတွက်သူဒီလိုကောင်းမွန်နေရဆိုကျွန်တော်ပြောပြတယ်ပြောပြတော့သူနောက်ကမှအဖွဲ့စည်းရှိရဆိုတော့ကျွန်တော်သိသွားတယ်ဘလောက်ကြီးမားတဲ့အဖွဲ့စည်းဘလောက်လူကြီးဆိုတော့ကျွန်တော်မသိဘူးသူတော့အဖွဲ့တစ်ခုရှိရဆိုတော့သူပြောသွားတယ်အဲ့ဒီတော့သူကပြန်မနေတယ်ဗျာပြောလားသူပြန်မနေဆိုတော့သူ့ကိုပေးထားတိုက်ခန်းမှနေရလို့ပြောတယ်အဲ့ဒီနေရာတော့ဒီနေရာကျွန်တော်ပြီးတယ်မပြောဘူးမင်းကဘလောက်ထိယုံကြည်စိတ်ချရမှာလဲမင်းနောက်ကဘယ်လိုရှိလဲငါ့ကိုပြောသားမှာဆိုလုံးဝမပြောဘူးနောက်တစ်ခုကိုထူးခြားလို့မထင်တာအကယ်၍ဒီလိုမျိုးညီညွတ်မှာပေါ့နော်ဒီလောက်ကြံပြီးတော့သူဖတ်ပြီးတော့မြောက်ဟုတ်တော့အခု plan ပေါ့နော်ဒါအញ្ញကြီးကိုရိုးစစ်နေဘူးလို့ထင်တာအဲ့ဒီပုံမှာဘယ်လိုသုံးသပ်လဲဟာကွာအခုကရှင်းရှင်းလေးပါကျောင်းဒီဥပ္ပဏ္ဏကိုတက်လို့ရမယ်နေအများကြီးပဲလေဘယ်ချိန်မှတက်မဲ့ဒီလိုလူမြင်ခွင်းမှာလေရင်ခွင်းမှာလောက်ကျင်နေဆိုတာဒါ6လချင်းချောက်တာပဲလေပြည်သူလူထုကဒါ6လတာပဲအစိုးရကို6လလက်ရှိဆိုတော့6လတာပဲသူတို့ဘက်ကလောက်ပြလိုက်တာပေါ့မဟုတ်ဒီလိုလောက်လို့ရတယ်ဆိုတော့ဒါတမီးဦးရလူတက်မှုတစ်ခုမဟုတ်ဘူးသူတို့ပြောတဲ့ဟိုជីလေးကိုတစ်ချိန်တော့ဥပ္ပဏ္ဏအမင်းချခဲ့ဘူးလို့အဲဒုက္ခပေးရဘူးဆိုပေါ့အဲကျွန်တော်လက်မခံဘူးဒါတည်းလုံးကြံဖန်တီးတဲ့စကားလုံးတွေလိုင်းမတက်လိုက်ကိစ္စလို့ကျွန်တော်ထင်တယ်တကယ်ဖြစ်ရမယ်အဲ့ဒါမဟုတ်ဘူးဒါနိုင်ငံရေးရတိုက်ခိုက်တာလူမျိုးရေးဘာသာရေးနိုင်ငံရေးသုံးမျိုးလုံးတွဲပါသွားလို့ကျွန်တော်သတ်မှတ်တယ်